Ukraine satellite yaw la me American ne Russia tin ka re go phyet si pyet nai me Russia sit theory go su ngwe chi myin daw me lo Russia company de khu ga chin nya ga bare. Ukraine go Russia ga ju jor se sin nwe ga da tin ni ba cha myin la re naw. American ne Germany so ya re u saung pi lo Ukraine si ye naw nang lo tin ka re pe po go tabor tu ni ga ja bare. America ha thu ye M1 Abrams tin ga 30 si go Ukraine si pe po go gari pyu tha pi lo Germany ကလည်း Leopard 2 အကြီးစား154စီးပတ်မှုသွားမှာဖြစ်ပါတယ်။ဒါပြင် Germany စီက Leopard 2တွေဝယ်ယူထားတဲ့နောက်နိုင်ငံတချို့ကလည်း Ukraine စီတင်ကားတွေပို့ဆောင်ပေးသွားဖို့စိုင်းပင်းနေပါတယ်။အဲဒီနောက် Russia ပိုင် Ural ဒေသမှာအခြေစိုက်တဲ့ Russia စီးပွားရေးကုမ္ပဏီတစ်ခုက Russia စစ်သားတွေသာစစ်မြေပြောင် Abrams နဲ့ Leopard 2တင်ကားတွေကိုဖျက်ဆီးနိုင်ရင်ဒါမှမဟုတ်သိမ်းပိုက်နိုင်ရင်ရဲရွရွရွစုချင်းဝင်ပေးရသွားမယ်လို့ကြေညာခဲ့ပါတယ်။ပထမဆုံး Abrams ဒါမှမဟုတ် Leopard 2တင်ကားတစ်စီးကိုဖျက်ဆီးနိုင်တဲ့ Russia စစ်သားတွေဟာစုရေးရူပယ်ငွေ5သန်းတနည်းအားဖြင့်ဒေါ်လာ8,200ရရှိမယ်လို့ Forrest ကကြေညာပြပါတယ်။နောက်ပိုင်းမှာ Ukraine လက်ထက်က German နဲ့ American လို့တင်ကားတွေကိုဆက်ပြီးဖျက်ဆီးနိုင်လေ။တစ်စီးကိုရူပယ်ငွေ5သန်းဒေါ်လာ8,200ကျပ်ဆက်ပြီးစုရေးငွေပေးသွားမယ်လို့ကုမ္ပဏီတာဝန်ရှိသူတွေကပြောပါတယ်။ဘယ်လိုစင်မှာတော့ Ukraine ဟာ Germany နဲ့ American လို့တင်ကားတွေကိုလက်တွေ့ကြကြလွှဲပြောင်းမြင်နိုင်သေးပါဘူး။လေ့ကျင့်မှုတည်ယူပို့ဆောင်ရေးပါဝင်စိန်ခေါ်မှုပေါင်းစုံကြောင့်အဲ့ဒီတင်ကားတွေ Ukraine စစ်မြေပြင်မှာစတင်မှုထမ်းနိုင်ဖို့ကလာပေါင်းအတော်ကြာစောင့်ရအောင်မယ်သဘောပါ။ Russia ဆိုရကတော့ Ukraine ကိုတင်ကားတွေပေးဖို့ကိုဆုံးဖြတ်ခဲ့တဲ့နောက်မဟာမိတ်တွေရဲ့လုပ်ရဟာစစ်ပွဲကိုအရှိန်မြင့်ပေးလိုက်တာနဲ့အတူတူပဲလို့သတိပေးထားပါတယ်။Forest company ဟာတကယ်လို့အနောက်နိုင်ငံလိုတိုက်လေတွေကို Ukraine စီလွှဲပေးလိုက်မယ်ဆိုရင်လေတိုက်လေရင်တစည်းပြစ်ချခံရရင်ရူပယ်ငွေ15သန်းဒေါ်လာ2,500လောက်ထိစုကြည့်ပေးသွားမယ်လို့ကြိုတင်ပြောကြားထားပါတယ်။လက်ရှိချိန်တွေထိ Ukraine ဆိုရကတွင်တွင်တောင်းဆိုနေပေမဲ့ American ဘောင်ဝင်အနောက်နိုင်ငံတွေက Ukraine စီတိုက်လေတွေလွှဲအပ်ပေးဖို့ညှဉ်းဆန်နေကြစေဖြစ်ပါတယ်။